Singapore Nangama Taigabam, Chotana Jinjin to Taigabam Ani, Kane Pakona, Yantata, Taigabam Plaster, Kankashin to Taigabam Apsu, Lutambam Yazoi, Yungchimu, Yashini Bari, Najian Nazan, Taigabam. Manchester United အသင်းကတော့ Jadon Sancho ကို ခေါ် ယူဖို့ အားထုတ်မှု အလုံး ရပ်ဆိုင်းလိုက်ပြီလို့ ယုံကြည် ရပါတယ် United ဟာ Borussia Dortmund မှာ ကစားနေတဲ့ အသက် 20 အရွယ် England လက်ရွေးစင် တောင်ပံ တိုက်စစ်သမား ကို ခေါ် ယူဖို့ နွေရာသီ တစ်လျှောက်လုံးမှာ ကြိုးစားခဲ့ပါတယ် ဒါပေမဲ့ German ကလပ် နဲ့ ဈေးနှုန်းညှိနှိုင်းမှုတွေ အဆင်မပြေခဲ့လို့ Sancho ကို ဒီနွေရာသီမှာ ခေါ် ယူ ဖြစ်ပွင့် မရှိတော့ကြောင်း British Media တွေက ပြောပါတယ် ဒီသတင်းပတ်ထဲမှာ United က Sancho အတွက် ဈေးနှုန်း တိုးမြင့် ကမ်းလှမ်းခဲ့ပေမဲ့ Dortmund က Sterling ပေါင်း တန်း 120 အထိ တောင်းဆိုပြီးတော့ ဈေးကင်ထားလို့ လက်လျှော့လိုက်ရတာလို့ ဆိုပါတယ် လောလောဆယ်မှာတော့ United Manager Ole Gunnar Solskjaer ဟာ ဒုတိယ ဦးစားပေး ပြင်မှတ်တွေထဲက ကစားသမားသစ် တယောက်ကိုပဲ ရွေးချယ်လာပွဲ ရှိနေတာပါ တနင်္ဂနွေအရကတော့လာမယ့်ရက်ပိုင်းအတွင်း United ဟာ Westport အသင်းရဲ့ Ismaila Sarr ကိုဆက်သွယ်ကမ်းလှမ်းလာပွဲရှိနေတယ်လို့သိရပါတယ် အသက် 22 နှစ်အရွယ် Senegal ကစားသမားကို England Premier League Champion Liverpool ကလည်းစိတ်ဝင်စားနေပါတယ် United ဟာ ဒီနွေရာသီဈေးကွက်မှာ ကွင်းလယ်လူ Tony Van de Beek တကူးတဲ့ကိုပဲခေါ်ယူထားနိုင်တဲ့အတွက်ကြောင့် ပရိသတ်ရဲ့ ဖိအားပေးဝေဖန်မှုတွေနဲ့လည်းကြုံတွေ့နေရပါသေးတယ်